ဟုတ်မင်္ဂလာပါကျွန်တော်အခုဒီတချင်းနှစ်ပုတ်ပေါ့နော်ကျွန်တော်ပြောမှာပေါ့နော်အဲတချင်းနှစ်ပုတ်ဆိုတာအထက်အဓိကတော့ကျွန်တော်ကပြောမှာဆိုရင် Piano Only TV တချင်းဆိုကြတဲ့သူတွေအတွက်ကိုကျွန်တော်လွယ်ကူတဲ့နည်းလေးနဲ့ဆိုလို့ရအောင်သင်ပေးချင်လို့ပါနော်ဟိုအတ္တနဲ့ကျွန်တော်ຫນွေအလွမ်းဆိုတာလေးလောက်ထားတယ်နော်ဟိုတချင်းလေးနည်းနည်းလေးဆိုလို့ကောင်းမယ်လို့ထင်တဲ့ဟာလေးပေါ့နော်အာတိတရှိတဲ့ဟာလေးရယ်နောက်ကျအတ္တလေးကိုလည်းသူများတဲ့ဆိုပြီးတီးချင်တယ်လို့ပြောထားတဲ့အတွက်ကျွန်တော်အတ္တလေးလုတ်ပေးရင်းနဲ့ပေါ့နော်မိခါလာပြက်လေးတော့အချိန်ကတည်တည်သွားတယ်ပေါ့ပြောရတာပေါ့နော်โอเคအခုမိလာတဲ့အချိန်လေးကျွန်တော်ခုညအဲ7နာရီပေါ့နော်ကျွန်တော်7နာရီမိလာတဲ့အချိန်ကိုထပြီးတော့ရိုက်ပြတာပါနော်โอเคအခုကျွန်တော်ပြောချင်တာဒီထဲမှာကျွန်တော်တိပိဒါပတ်တန်လေးတစ်ခုရှိတယ်အဲ့ဒါဒိုးဆူဒိုးဆိုပြီးတော့151ပဲထားပါတော့နော်ပြောချင်တာအဲ့ပုံစံကျွန်တော်ကင်ဘူးတယ်ဟာ A minor ဆိုလဲ D minor ဆိုလဲဒါပဲ F ဆိုလဲဒါပဲဟုတ်ပြီကျွန်တော်ကဟို G ဆို G key နဲ့ D ရယ် F ဆို F key နဲ့ D ပေးလိုက်တယ်ဒါပေမဲ့ဒီမှာကျွန်တော် C နဲ့ပြန်ပြီးပြောပေးမယ်ပေါ့နော်ဟိုအတ္တထဲမှာပါတဲ့ chord လေးတွေကိုကျွန်တော်ပြောမယ်ဟိုပြောမယ်ဆိုရင်ຫນွေလုံးမှာပါတဲ့ chord လေးတွေကိုကျွန်တော်ပြီးလို့ရှိရင်အောက်က chord တွေပြေကျွန်တော်အောက်ကကျွန်တော်ရဲ့command တွေမှာကျွန်တော်ရေးပေးထားပါမယ်နော် okay လောလောဆယ်တော့ကျွန်တော်အဓိကပြောချင်တာ chord ထပ်စားလို့ရှိရင်အဓိကပြောချင်တာ pattern သဘောကိုပြောချင်တယ်ဘာလဲဆိုတော့ကျွန်တော် 1 and 2 okay ကျွန်တော်ဒီပုံစံလေးကြီးလိုက်တယ်နည်းနည်းလေးနားလည်လွယ်မယ်လို့ထင်ပါတယ်နော်ဒါကတော့ကျွန်တော် bebel let do so do ခိုင်းပါပေါ့ okay ဒီဘက်ကကျွန်တော်351 351ပြောမယ်ဆိုရင်တော့အဲ့ဒါဘာလဲဆိုတော့ကျွန်တော်ကroof on first inversion second inversion ရှိတဲ့အခါမှာကျွန်တော် first inversion နဲ့သွားလိုက်တာ351နော်နော်လက်မလက်ညိုးလက်သန်းရှင်းရှင်းလေးဒီဘက်ကိုအရင်ဆုံးကင်လိုက် C ကင်မယ်ဆိုဒီဘက်ကိုအရင် position ကင်လိုက်ပြီးရင်တစ်လုံးကြုံမှာလက်မကင်နောက်ထပ်တစ်လုံးကြုံမှာလက်မကင်လိုက် C core ဖြစ်တဲ့အတွက် C မှာဆုံးလိုက်ဒါပဲအဲ့ကျတော့1 and 2 and 3 and ထားပါတော့နမူနာပါတလို့ကင်လိုက်ရမယ်အဲ့ဒါအောင်မှာကျွန်တော်ဘယ်လိုတိမလဲ1 and 2 and 3 and 4ပြန်ရမယ်နော် 1 and 2 and 3မှာမတီးဘူး and ကျမှတီးမယ် and ပြီး 4 and okay နော်ဒီထဲမှာအဲ့လိုပြေးထားတယ် 1 and 2 and 3မှာမတီးဘူး and မှာတီးမယ် 4 မှာတီးမယ် and မှာတီးမယ် 3 တစ်လုံးမှမတီးမှာအဲ့ကျတော့ဘယ်လိုလေးတီးမလဲဆိုတော့ပုံစံလေးရထားမလို့ 1 and 2 and 3 and 4 and 1 and 2 and 3 and 4 and 2 and 3 and 4 and 1 and 2 and 3 and 4ဟုတ်ပြီဒါမျိုးလေးပဲเนาะအဲ့ကျတော့ဒီတချင်းထဲမှာဆိုရဲပါတဲ့ဟာလေးကျွန်တော်ပြမယ်เนาะစံနာများတဲ့စိတ်တက်ကိုပြီးစီခန္ဓာကိုယ်ကတွေးဆနဲ့တည်ငြိမ်နေတဲ့နှလုံးသားကိုဘယ်သူဝင်ငါစိတ်ခံလိုက်ပြီလဲဟိုးအဲ့လိုမရတော့ဘူးညာညာတွေလွေမျောကနေရတာစိတ်တစားလို့ပဲကူညီဘယ်လိုမျိုးသွားလဲဆိုတော့အတ္တမှာဆိုလို့ရှိရင်သူပါတဲ့ဟာ C ပါတဲ့ C ပါတဲ့ C major 7ပါတယ် B flat ပါတယ်ဟုတ်ပြီ C major 7နဲ့ B flat လေးပဲကျွန်တော်ဒါ C key နဲ့ပြမယ်နော် 1 and 2 and 3 and 4 and 1 and 2 and 3 and 4 and နော်စံနာများတဲ့စိတ်တဲ့ကိုဖီစီ C major 7ကြဘယ်လိုကင်မလဲရှင်းရှင်းလေးဒါလေးရွှေ့လိုက်တဲ့ major 7ဖြစ်သွားလိမ့်မယ် do mi soD เนาะအကျော်စီမေဂျာ7ဘယ်လိုကမ်းလဲဆန္ဒများနဲ့စိတ်တကူပြည်စီခန္ဓာကိုခန္ဓာကိုကသိစေနဲ့ခန္ဓာကိုကသိစေနဲ့ E minor ဒီနေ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 ငါကိုကဲသူဝင်ငါစိတ်ခတ်လိုက်ပြီလေအော်ဒါမို့သွားမှာပေါ့เนาะအဲ့ထက်မှာ B flat ပါတယ်ပေါ့เนาะအတစိတ်ဟာလူတကောလုံးဖို့လာငါကိုရဲ့ကိုရန်သူထင်းနေB flat ကိုလည်းတီးတာပဲเนาะဒါပဲ B flat ကเนาะ re fa B flat ပေါ့เนาะ re fa အော် B flat re fa လို့မပြောတော့ပါဟုတ်ပြီ D F B flat ပေါ့เนาะအဲ့တော့စီမေဂျာ7ကိုကိုယ်တိုင်လေးခွဲကြမသိတော့ဘူး
1 and 2 and 3 and 4 and 1 and 2 and 3 and 4 and 4 and ဒါပဲเนาะသွားမယ်လုံးလေးอ่ะဒီမှာ A minor သွားမယ်ဆိုလဲ B flat ဆိုလဲအဲ့တော့မတီးလို့မကောင်းပါဆိုတော့လိုတီးလိုက်တယ်အော်ကျွန်တော်ခဏလိုတီးအောင်โอเคเนาะ B flat တစ်ခုပဲလိုတွေကိုင်းတယ်ဒါ C major 7ညာဒါပဲလေဒါပဲ C major 7โอเคเนาะ A minor ဟုတ်ပြီ G အဲ့တော့မှ1 and 2 and 3 sorry 1 and 2 or A minor ပြန်တော့1 and 2 and 3 and 4 and ဒါက1 and 2 and 3 and 4 and အဲ့ခါအဲ့တိုင်းလေးတီးတောင်းမယ်ဟုတ်ပြီအဲ့ဆိုအတအဲ့လိုတီးရဲဆိုနွေလွမ်းဘယ်လိုတီးမလဲဆန်းငလေးတွေရေခမ်းစေတဲ့တွေပါတယ်ကောက F minor မသိမှာဖြစ်မယ် C7 မသိတာဖြစ်မယ် Okay F minor ပါလဲ F minor တိရတော့ခါလေးပြန်ပြန်ကြည့်ပါနော်ဆန်းလေးတွေဒါပဲเอคันสีแดงတွေထားပါတော့อืมလေးတွေမြန်မြန်ကြည့်ပါနော်ကျွေနှံสีแดงတွေဒီချိန်မှာ C7 လာပြီမောင်တရားခုနကကျတော့ C major 7တော့ဒီလိုခံခဲ့တာလေတော့အခုကြစီဆဲမှန်တာဒါပဲပူစေနေဘောအော F minor ပဲလေ F ကငယ်တဲ့ဟာလေး A လေးကိုဒါလေးတက်လိုက်ရုံပဲ A flat လေးတက်လိုက်ရုံပဲเนาะโอเคအဲ့ကျတော့ဘလုံးဆိုဆန်းလေးလေးရေခမ်းစီတဲ့နှွေဩပန်းကလေးချိန်မှာဒါပဲစစ်စဲမလာဘူးဒီချိန်မှာမောင်တရားပူဆွေးနေအော်အော်ဒံငုံကြရဲ့ကောင်းကလန်းလာရတယ်လေစဲပန်ချင်းဒီလားချင်းနေသူများဖို့ဒါပဲနော်โอเคအဲ့ဆိုရင်အခုအဓိကပြောချင်တဲ့ပတ်တန်းဒါပဲC major 7ဆိုတော့ဟုတ်ပြီเนาะ C major 7ဆိုတော့အဲ့ဒါမျိုးဟုတ်ပြီအဲ့ဆိုရင် C7 ဆိုတော့ C major 7 F minor F ကိုကြတာမျိုးယူပဲဒီမဲ့ F minor ဆိုရင်ဒါပဲလीเนาะ